င်ကဒီသူတို့ဝါသနာပါမယ်ဒီဟာလှုပ်ချင်မယ်လို့မထင်ကြဘူးအဓိကတော့အဲသူတို့ကကိုယ်နည်းနည်းအနေအေးတဲ့ထဲမှာပါတယ်ဆိုတော့လေအဲဒီလိုဝါသနာပါလာလားပေါ့နောက်ပိုင်းကျမှသူတို့လိုမျိုးလက်ခံလာတယ်အဲပို့ပြီးတော့အားပေးလာတယ်ပေါ့ဘူကအနုပညာပြိုကင်းမတိုင်ရင်အရှိနှစ်နှစ်သုံးနှစ်ဝင်ကျင်လောက်မှာတော့ဒီဘုကလီပြောမလဲမော်ဒယ်ဘွားပေါ့နော်ဖြတ်တန်းခဲ့ဘူးရဲ့ miss ပြိုင်ပွဲတွေပါတယ်ဆိုတော့ဟိုနှစ်ပွဲလောက်လာမသူလို့ပြိုင်ဘူးတယ်ပေါ့နော်အဲ့ကနေမှာအနုပညာပြိုကင်းကနေစင်တင်တဲ့မင်းသမီးအဖြစ်ဒုတိယသုံးမှာပေါင်ဝင်ရတာပေါ့နော်ဟုတ်ဟုတ်အဲ့တုန်းကပုံစံတော့ဘိုးတို့ကတော့ဟိုညညပိတ်ပိတ်တေးလေးပေါ့လေငယ်ငယ်နေတာဆိုတော့ပေါ့နော်ပြီးအဲ့တုန်းကမိတ်ကက်လုပ်နေအခုပုံစံနေညအရန်กว่าဝါကြီးပေါ့နော်တချို့ကလည်းလို့မတူတူတယ်အဲ့လိုမျိုးလေးပေါ့နော်အာပြောကြရလေရှိတာပေါ့အဲ့တုန်းကလည်းအဲ့စင်ပေါ်မှာလည်းလို့ကြောက်ပြီးတော့ပြုံးနေတယ်ပြုံးကွက်ကိုပြန်သတိရတယ်ပေါ့နော်အဲ့လိုမျိုးဘယ်လိုပြန်စီအဲ့တုန်းကလည်းကုကုကူတော့ကျင်နေပါတယ်အဲ့တုန်းကလည်းဟိုအကောင်းဆုံးအဲ့လိုမျိုးအလုပ်တိုင်းကအကောင်းဆုံးလုပ်ခဲ့ရဆိုပြီးတော့ဟုတ်မသိဘူးအိမ်ကဒီသူတို့ဝါသနာပါမယ်ဒီဟာလှုပ်ချင်မယ်လို့မထင်ကြဘူးအဓိကတော့အဲသူတို့ကကိုယ်နည်းနည်းအနေအေးတဲ့ထဲမှာပါတယ်ဆိုတော့လေအဲဒီလိုဝါသနာပါလာလားပေါ့နောက်ပိုင်းကျမှသူတို့လိုမျိုးလက်ခံလာတယ်အဲပို့ပြီးတော့အားပေးလာတယ်ပေါ့ဘူကအနုပညာပြိုကင်းမတိုင်ရင်အရှိနှစ်နှစ်သုံးနှစ်ဝင်ကျင်လောက်မှာတော့ဒီဘုကလီပြောမလဲမော်ဒယ်ဘွားပေါ့နော်ဖြတ်တန်းခဲ့ဘူးလေအိုက်တွန်းတော့ music video ရိုက်တာတော့အာ channel ဒီမှာအဲ့လိုမျိုးပါဝင်တာတော့အဲ့လိုမျိုး cover ဒီရိုက်ပေးတာတော့အဲ့လိုခါကြလို့ရှိရင် show ပဲလျှောက်တာတော့အရင်နေတယ်ပေါ့နော် miss ပြိုင်ပွဲတွေပါတယ်ဆိုတော့ဟိုနှစ်ပွဲလောက်လာမသိလို့ပြိုင်ဘူးတယ်ပေါ့နော်ဟိုအရင်ကြီးတော့တူတူချာချာလို့ပညာလှူရှာမှုရတော့မရှိသေးဘူးပေါ့နော်စန်တဝါဝါနဲ့ပဲအဲဒီလိုပဲဟိုပြက်ကလေးလေးရိုက်လိုက်ပိုစတာလေးရိုက်လိုက်အဲ music video ရိုက်လိုက်ပဲပေါ့ကြိုးစားခဲ့တာပေါ့နော်အဲ့ကနေမှာလူပညာပြူကင်းကနေစင်တင်တဲ့မင်းသမီးအဖြစ်ဒုတိယသုံးမှာပေါင်ဝင်ရတာပေါ့နော်ဟုတ်ပါဘူးကြည့်ပြတဲ့အဲ့ဒါကမိုးရံရွှေလာမင်းပေါ့နော်ပြိုင်ပွဲ30တိုလဲပါတယ်အဲ့ဒီတုန်းကတော်တော်များများအဲဒီအခုရက်တည်နေတဲ့ထဲမှာပါတယ်ပေါ့နော်တရုတ်ဆောင်နေဟိုဟာအဲ့အများကြီးပါတယ်အဲ့2012လား13လားမသိဘူးဖြစ်လိမ့်မယ်ပေါ့နော်အဲ့ကလာလီတော့ဘိုးတို့ကမန္တလေးမှာပဲနေတယ်ဒါပေမဲ့သူကလိုမန္တလေးဟိုပေါ့နော်အောက်မြန်မာပြည်12ရောက်အထက်မြန်မာပြည်12ရောက်လားမသိဘူးရွေးတယ်ရွေးတဲ့12ရောက်ထဲမှာဘိုးတို့ကပါဝင်ခွင့်ရတယ်ပြီးတော့ရန်ကုန်ထိရောက်လာတယ်ပေါ့နော်အဲရန်ကုန်မှာပြိုင်ပွဲဝင်တော့အဲတော့တန်းထိရောက်ဝင်သွားတယ်တော့7တော့ချိန်သွားတယ်ပေါ့နော်ဒါပေမဲ့အဲ့တုန်းကမို့ဝင်းနာရသွားတာတော့အဲ့လိုမျိုးတက်တက်တယောက်ပေါ့နော်အဲ့လိုတော်တန်းထီတော့ဘူလဲဝင်နေ30လဲတော်တန်းထီရောက်ဝင်လိုက်တယ်ပေါ့နော်အဲ့လိုအဲ့တုန်းကတော့32ကတော့သူတို့ကနည်းနည်းရန်ကုန်မှာရန်ကုန်သူတွေလည်းဖြစ်တော့ရန်ကုန်မှာသူတို့ကနည်းနည်းနာမည်လည်းရနေပြီနေရာလည်းရနေတယ်အဲ့လိုပေါ့စီနီယာမော်ဒယ်တွေပေါ့နော်ဘူတို့ကတော့ဒီမန္တလေးကနေရောက်လာတဲ့အဲအဲ့တော့မန္တလေးရောက်လာတဲ့အဖွဲပေါ့လေမန္တလေးအဖွဲနဲ့ရန်ကုန်အဖွဲနဲ့လို့ပြန်ရတာဦးအဲ့လိုမျိုးအမှတ်တရတွေတော့အများကြီးရှိတယ်အဲ့လိုရန်ကုန်ကအဲ့လို miss တင်နေတော့အရင်တော့မရင်းနှီးလိုက်ဘူးနောက်ပိုင်းကိုရန်ကုန်ရောက်လာမှသာအဲ့လိုမျိုးခင်ကြရင်းနှီးဖြစ်သွားတာပေါ့နော်အဲ့တုန်းကပုံစံတော့ဘိုးတို့ကတော့ဟိုညညပိတ်ပိတ်တေးလေးပေါ့လေငယ်ငယ်နေတာဆိုတော့ပေါ့နော်ပြီးအဲ့တုန်းကမိတ်ကက်လုပ်နေအခုပုံစံနေညအရန်กว่าဝါကြီးပေါ့နော်အဲ့လိုပါပဲလူတိုင်းကတော့ငယ်တဲ့ချိန်မှာငယ်ယုံနဲ့အဲ့လိုပေါ့မပြင်းတတ်မစင်တတ်အဲ့လိုပေါ့ဟိုသိပြီးအဲ့တုန်းကမိတ်ကက်ပုံစံနဲ့အခုခေတ်မိတ်ကက် trend နဲ့ကလည်းလုံးဝမတူတော့ဘူးလေအဲ့ဒါလေးတွေတော့အခုကျတော့အရွယ်တစ်ခုရောက်လာတော့နေတဲ့ထိုင်တဲ့ဟိုတက်စားတက်သွားတော့ဒါကတော့အဲ့လိုပါပဲစေတန်းလောက်တုန်းကအချိန်နဲ့တကယ်ဟိုဒီအလုပ်ထဲဝင်တဲ့အချိန်နဲ့လူတိုင်းကလို့ပြောင်းလဲပြီးပို့ပို့လှလာကြတာဆိုတော့လေတချို့ကလည်းလို့မတူတူတဲ့အဲ့လိုမျိုးလေးပေါ့နော်အာပြောကြရလေရှိရပေါ့အဲ့တုန်းကလည်းအဲ့စင်ပေါ်မှာလည်းလို့ကြောက်ပြီးတော့ပြုံးနေတယ်ပြုံးကွက်ကိုပြန်သတိရတယ်ပေါ့နော်အဲ့လိုမျိုးဘလို့ပြန်စီအဲ့တုန်းကလည်းကုကုကူတော့ကျင်နေပါတယ်အဲ့တုန်းကလည်းဟိုအကောင်းဆုံးအဲ့လိုမျိုးအလုပ်တိုင်းကအကောင်းဆုံးလုပ်ခဲ့ရဆိုပြီးတော့ဟုတ်ဘူရာဒီ2013အဲ့ဒီခုနှစ်ဝင်ကျင်လောက်တည်းကကြတော့အနုပညာလောကလည်းဝင်ဖို့ခက်ခဲတဲ့အခြေအနေလို့ပြောလို့ရရပေါ့နော်အဲ့လိုမဂ္ဂဇင်းမှာအဲကိုယ့်ရဲ့ပုံလေးပါဖို့အဲ့တုန်းကကြတော့မီဒီယာခင်မဟုတ်ဘူးအွန်လိုင်းတွေလည်းမသုံးကြသေးဘူးဆိုတော့
အဲ့ဒီမဂ္ဂဇင်းတွေမှာဆိုလို့ရှိရင်ကိုရုပ်ပုံနဲ့ကိုရဲ့အင်တာဗျူးအမေးအဖြေခန်းစာလေးတွေပါဖို့ကိုတို့အရင်စူးစမ်းရတယ်။ပြီးတော့လို့တရုတ်ဆောင်တယောက်ဖြစ်ဖို့ဆိုလို့ရှိရင်ပူဆိုးသွားရုံဘို့လို့နေနေကြတော့ဒီလူပညာအတိုင်းဝိုင်းမရှိတာဟောပြီးတော့ရန်ကုန်ကနေလည်းမဟုတ်တာဟောဖြစ်တဲ့အတွက်တော်တော်ကိုခက်ခက်ခဲခဲနဲ့အဲဒီအချိန်ကြီးထိအများကြီးစူးစမ်းခဲ့ရတယ်ပေါ့နော်။အဲအဲ့တော့ဆိုလို့ရှိရင်ဟိုအဓိကဖြစ်နေတာတရုတ်ဆောင်ဒါပေမဲ့ဟိုဘယ်ကနေဘလို့ဒီလောကတွေဝင်ရမယ်မသိတဲ့အတွက်အဲ့လိုမျိုးအိုက်တွန်းကတော့လို့ပြိုင်ပွဲတွေပြိုင်ကြတာတော်များတယ်လို့ miss ဖြစ်သွားလို့ရှိရင်လူပညာလောကတွေရောက်လာကြမယ်အဲပြီးလို့ရှိရင်အဲ့လိုအိုက်ကြလို့ရှိရင်ဖြည်းဖြည်းစူးစမ်းလို့ရှိရင်နာမည်ကြီးမင်းသမီးဖြစ်လာမယ်ဆိုတော့အတွေးတွေအားလုံးကရှိကြတာပေါ့နော်အိုက်ကြတော့အားလုံးကအဲ့ချိန်မှာအရန်စူးစမ်းကြတယ်အဲ့အချိန်အိုက်ကလာမှာလေပိုရင်မဟုတ်ပါဘူးတတော်များများအဲ့ဒီမှာပွဲမှာဆိုနန်းဆန္ဒလာထုံးတို့ပါတယ်သုံးဆက်တို့ပါတယ်အဲပြီးတော့ဟိုစုမြတ်နိုးဦးတို့လည်းပါတယ်တတော်တတော်များတယ်အဲ့ပွဲမှာလေအဲ့ပွဲကနေဒီအဲ့လိုမျိုးပေါ့နော်အဲ့ကနေမှတစင်စင်ခြေလမ်းနေလမ်းပြီးတော့ကြိုးစားရတာဆိုတော့အဲတတော်လည်းခက်ခဲခဲ့ပြီးတော့တတော်လည်းအဲကျင်းနေခဲ့ရတဲ့အချိန်ကြီးပေါ့ဟုတ်လောဘတော့ရှိရပါတော့နော်အဲ့လောဘနဲ့အဲ့လူကြီးတက်မှတ်မှုနောက်လိုက်လို့ရှိရင်တော့ပေးကြတယ်လမ်းမတော့ရောက်မှာပဲနချက်ချင်းအုံကနေဆိုရင်တော့ဖြစ်ချင်တော့ဖြစ်လို့ရတဲ့နေသားရအများကြီးရှိရပါတော့နော်ဒါပေမဲ့အဲ့လိုမျိုးသွားလို့ရှိရင်အဲ့ဒီဟာတစ်ချိန်ရလာတဲ့အောင်မြင်မှုကိုဘယ်လောက်ကြီးထိထိန်းထားနိုင်မှာလဲပေါ့เนาะအဲပြီးတော့ကိုဘယ်လောက်ကြီးတောင့်ခံနိုင်မှာလဲပေါ့အဲအမျိုးမျိုးရှိတဲ့ကိုလည်းအဲတယောက်ထည့်ရက်တင်ရဖြစ်တဲ့အတွက်အငဲတန်းတော့လို့ဟိုတချို့အရာလေးတွေကိုမသိဘဲနဲ့ပေါ့เนาะလူမှုရေးရလေးတွေဟိုအဲနေရာထိုင်တာပြောတာဆိုတာလေးလိုလိုအပ်တာလွဲမှားတာလေးရောရှိပြီမဲ့လဲအဲ့တော့ကိုဟာကိုတော့လုံးဝကိုဘွားကြီးကိုတော့မားသွားအောင်ရည်စုံညှောသွားအောင်အဲ့လိုမျိုးဖြစ်သွားအောင်ဒီတော့ပူပယ်တော့မှလို့မိုက်တဲ့တော့မပါဘူးအဲ့လို